ဆက်လက်ပြီးတော့ကျွန်တော်တောက်ကြသားသမီးတွေအတွက်လမ်းညွှန်ဟောကြားပြီးသွားမှာဖြစ်ပါတယ်အဲ့တော့19ရက်ဖေဖော်ဝါရီလ2023တနင်္ဂနွေနေ့ကနေစပြီးတော့25ရက်ဖေဖော်ဝါရီလ2023စနေနေ့ထိတပတ်စာကံကြမ္မာအခြေအနေကိုတောက်ကြသားသမီးတွေအတွက်ကျွန်တော်တို့လမ်းညွှန်ဟောကြားပြီးသွားမှာဖြစ်ပါတယ်ကြည့်အဲ့တော့တောက်ကြသားသမီးတွေကလည်းဒီတစ်ပတ်တာမှာဘယ်လိုကံကြမ္မာမျိုးနဲ့ဖြတ်သန်းတွေ့ကြုံရမလဲအဲ့တော့နံပါတ်6မျောစင်ဆိုတဲ့ကပ်ပြားဖြစ်ပါတယ်နံပါတ်6မျောစင်အဲ့တော့ဒီကပ်ပြားကတော့ကန်ဆိုးတဲ့ကပ်ပြားပါရေရာအနေနဲ့ဆိုရင်လဲလှုပ်ဖို့တင့်နဲ့လှုပ်ရမယ်တပတ်တာဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေအနေနဲ့ဆိုရင်လဲလက်ရှိကိုယ်မှာရှိနေတဲ့အခြေအနေတွေပေါ့လက်ရှိကိုယ်မှာရှိနေတဲ့အခြေအနေတွေလက်ရှိလုပ်ကင်နေတဲ့အလုပ်ကင်စီးပွားတွေကိုမပြူလဲသွားအောင်မယိုင်လဲသွားအောင်ထိန်းထားပါတဲ့ဘာလို့မှထပ်ပြီးချဲ့ထွင်တာမျိုးတွေလှုပ်လို့မကောင်းပါဘူးတဲ့မလှုပ်ပါနဲ့လို့ပြနေတပတ်တာဖြစ်ပါတယ်အဲ့တော့အိမ်မှာရှိတဲ့လျှက်စစ်ပစ္စည်းတွေပြတ်တာမျိုးဓာတ်လိုက်တာမျိုးအပူလောင်တာမျိုးအဲစသဖြင့်ဓာတ်မျိုးတွေဖြစ်တတ်ပါတယ်ကဲအဲ့ဒီလိုပဲဒီတပတ်တာမှာဆိုရင်ပြည်လည်နေတဲ့အိမ်တော်ကြီးကိစ္စတွေကမပြည်လည်ပဲနဲ့เนาะကွဲသွားတာမျိုးပြည်လည်နေတဲ့အခြေအနေတွေကမပြည်လည်တော့ပဲနဲ့လမ်းကွဲသွားတာမျိုးဟုတ်လားဓာတ်မျိုးတွေဖြစ်တတ်ပါတယ်ကျမကြီးအနေနဲ့လည်းဂယုစိုက်တဲ့နဲ့ကျမကြီးညံ့တတ်တယ်မတော်တဆအက်ဆီဂျင်နော်ထိမိတိုက်မိခိုင်းမိတာမျိုးမတော်တဆအက်ဆီဒန့်ဖြစ်တာမျိုးတွေဖြစ်တတ်ပါတယ်ဟဲ့လားအတိုက်ခိုက်အပြိုင်ဆိုင်တွေဝင်လာနိုင်တဲ့စကားတွေပြောရတဲ့နော်ရန်ဆောင်တဲ့အခြေအနေမျိုးတွေနဲ့ကြုံတွေ့ဖြတ်သန်းတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့အလုပ်သစ်သွားလျှောက်တာမျိုးတို့လုပ်ငန်းစတင်တာမျိုးတို့ဆိုရင်တော့ဒီတပတ်တာမှာမလုပ်ဘဲနဲ့ခိတ္တတီးခံပြီးတော့နေဖို့သင့်ပါတယ်အဲ့တော့နိုင်ငံခြားသင်္ဘောတက်မယ်ရေချားမေချားခရီးအဲဒီလိုကိစ္စတွေဆိုရင်လည်းမကောင်းသေးဘူးခိတ္တတီးခံပြီးတော့နေမှဖြစ်ပါလိမ့်မယ်မဟုတ်ရင်တော့အချိန်ကုန်လူပန်းစိတ်ပန်းဒါမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဒီတစ်ပတ်သာဆိုရင်လည်းအယောင်းဝယ်ပုတ်လုတဲ့ပုံကိုယ်တွေအနေနဲ့ဆိုရင်အယောင်းဝယ်အေးတာတွေအယောင်းဝယ်ထိုင်းတာတွေအယောင်းဝယ်မကောင်းတာတွေနော်အယောင်းဝယ်မကောင်းလို့စိတ်ညစ်ရတာတွေနော်မနေ့ကိုပေါ့နော်ဒီတစ်ပတ်တာမှာကိုယ့်ရဲ့အချိန်တွေမပြတ်စည်းသွားအောင်ထိမ့်သိမ်းစောင့်ရှောက်သွားတဲ့တစ်ပတ်တာဖြစ်ပါတယ်အဲ့တော့ငွေကြီးဆိုရင်လည်းကန်ဆိုးတတ်တယ်ငွေကြီးကြက်တဲတာခက်ခဲတာငွေကြီးနဲ့ပတ်သက်လို့စိတ်ပင်ပန်းရတာငွေကြီးနဲ့ပတ်သက်ပြီးတော့ကြောင်းကြဆိုးရင်ရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ငွေကြီးနဲ့ပတ်သက်လို့ဈာဝင်အာမခံတာမျိုးတွေငွေကြီးနဲ့ပတ်သက်ရင်လက်လွန်တာမျိုးတွေစသဖြင့်ဒါမျိုးတွေမလုပ်တဲ့တဲ့ဘက်တာဖြစ်ပါတယ်ရစရာရှိတာမရနိုင်ပေးစရာရှိတာမပေးနိုင်တဲ့တဘက်တာလည်းဖြစ်ပါတယ်အဲ့တော့ယာဒုတို့ဘုကိစ္စဟာတို့နော်အင်တာဗျူးဖြေမဲ့တို့အလုံးနော်လုပ်ငန်းစတင်မှုလုပ်ငန်းတွေတိုးချဲ့မှုစသဖြင့်ဟုတ်လားလှုပ်သွားလျှောက်ဖို့ဒါမျိုးတွေကိုရှောင်တဲ့နဲ့တီးခံပြီးတော့မလှုပ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာဒီကျွန်တော်တို့တောက်ကြသားသမီးတွေဆိုရင်တော့ကန်စာတာအနှဲငယ်ညံ့နေတယ်လို့ပြတဲ့တပတ်တာဖြစ်တဲ့အတွက်ကြောင့်မိမိရဲ့လက်ရှိအခြေအနေကိုသာလုပ်ငန်းဆောင်တာအသီးသီးကိုသာထိမ့်သိမ်းစောင့်ရှောက်ပြီးတော့အตาလေးခဏငြိမ်ပြီးတော့တီးခံပြီးတော့နေတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့ပြုတ်လုတဲ့နဲ့เนาะလှုပ်ဖို့လဲလိုအပ်တဲ့ရေရာကတော့အိမ်ဖျားမှာเนาะရောင်စုံဖျောင်းနိုင်အဝါအနီအစိမ်းစသဖြင့်ရောင်စုံဖျောင်းနိုင်၃နိုင်ကိုမနက်ကိုတစ်ချိန်ညကိုတစ်ချိန်လှူပါမနက်ကိုတောက်တော့ရီတစ်ခွက်ညကိုတောက်တော့ရီတစ်ခွက်အဲအဲ့ဒီလိုလှူပါအဲထို့အတူကောင်းချိုးပြုတ်မဲ့ဟုတ်လားအချိုးပေးကဏ္ဍခုနှစ်ကဏ္ဍဖြစ်ပြီးတော့ကောင်းချိုးပေးတဲ့အရာကတော့ကျွန်တော်တို့အဖြူရောင်ဖြစ်ပါတယ်ဒါကတော့တောက်ကြသားသမီးတွေကိုလမ်းညွှန်ဟောကြားခဲ့တာပါ